စင်ပြေနော်တစ်ချက်တည်းပြောမနေပေါ့ပြောမနေပဲအဲ့ဒါပဲချင်းအဲ့ဆိုကိုကအင်ဂျင်နီယာဆိုတော့ဘာပြောလဲဆိုလှုပ်ရှားများတယ်များတော့ချင်းတက်စင်းနေပြုရတယ်ဘာပြောလဲဒီရင်ပဲကျော်စင်ကညက်တော့ကိုဘာပြောလဲပြီးပြီးတော့ပြန်တက်လိုက်တယ်မှာပြုတ်တယ်ကိုအတွက်နေလို့ကောင်းတယ်